နိုးပရာဆိုတာကဒီနိုးပရာအိမ်တော့ဒီကိုယ့်ရဲ့ရှိတဲ့ရင်သားရအော်တိုရောက်သွားမှာဟုတ်ပါဘူးเนาะကိုယ့်ကနိုးပရာအိမ်ကိုဝစ်ပြီးပြီဆိုရင်ကိုယ့်ရဲ့ရှိတဲ့ရင်သားကိုအောက်မှာရောက်နေရင်သားဆိုရင်အပေါ်ကိုဆွဲထည့်ပါเนาะခွက်ထက်ကိုနိုးကအပေါ်မှာတင်နေဆိုရင်ဒီခွက်ထက်ကိုဒီနိုးအောက်လျှော့ပြီးယူပါမနက်ခင်စရာဆိုရင် तू ကဝတ်ထားတဲ့ဒီဒီဇိုင်နာချုပ်ပြတဲ့အတိုင်းပဲဝတ်လိုက်တာသူ့ရဲ့ရင်သားကိုဒီခွက်ထက်ကိုမထည့်လိုက်တဲ့အတွက်ကြည့်လိုက်တော့လူတွေကွမ်းတယ်ဆိုတာကိုနော်ဒါဝေဖန်တာမဟုတ်ဘူးပြောပြတာနော်ကိုစီကအော်ကောက်မှာရောကောက်ပြီးဘောကောလီခေါက်ကွက်ကအပေါ်ကိုတော့ကတ်နေတာပါသူကတိတိကျကျကွင်းကွက်ကကိုသူကရှင်းပြတာအမှားနဲ့နော်ကို့ကိုတဲ့အဲ့ခွက်အုံခွက်ကဲကိုထဲရတာလေအဲ့လိုမထဲ့ဘူးဆိုရင်အုံနဲ့နော်ကို့ကတက်တက်ချားစီအဲ့လိုဖြစ်တတ်တယ်ပေါ့နော်နန်းကြီးစရာတော့အောင်းနဲ့နို့အုံလွဲသေးတာပဲတဲ့ငါလွဲတာမစမ်းပါဘူးလေအဲ့လိုမျိုးကြီးအများကြီးရည်နေရတယ်ပေါ့နော်အဲ့ဒီအင်ဂျီကလည်းရင်အသားပေးအင်ဂျီရင်လေးအသားလေးနည်းနည်းဖော်ရမယ်အင်ဂျီဖြစ်တဲ့အတွက်ကြောင့်မလို့ဝရဲတယ်ပြမာလဲအဲ့လိုအမှန်တော့ကို့ဟာနည်းနည်းထွားပြီးတော့အုံကကပ်ကသင်းနေတဲ့ခါမှာအပေါ်မီးလိုက်တင်เนี่ยคามาปะเนาะตะช้าสีဖြစ်နေတဲ့ပုံစံမျိုးပေါ့အပြင်မှာအလောက်တော့မဟုတ်ဘူးပေါ့เนาะခေါက်ကြဝင့်တိတောင်အောက်ကိုဆွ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 ချရမယ်တိချာမမကန်းနဲ့ထော်ခဲ့ရမယ်တဲ့အဲ့လိုတလုံးမှာဖြစ်သွားတဲ့ဟာလေးကတော့ဘယ်လိုပြောမလဲအပြင်မှာလေးအပြင်မှာအဲ့နေရာပွဲတက်တဲ့သူကြီးတခုမှမမြင်ရအောင်အဲ့ဒီဖြစ်ချင်တော့အဓိကတော့နေရောင်ပေါ့เนาะနေလဲအရန်ပူနေတာရယ်အရှိမကင်မရာရိုက်တဲ့သူလည်းမမြင်ရအောင်အပေါ်ကနေကြောင်းရင်ကင်မရာထိုးတဲ့အချိန်မှာကို့ဟာတလွဲရဖြစ်နေတဲ့ဟာလေးပေါ့နော်အဲ့လိုဖြစ်တယ်။အော်ဆိုင်ထဲမှာရိုက်တော့လေဆိုင်ထဲပုံနေလည်းရှိပါဆိုင်ထဲပုံနေရှိအပြင်မှာရှိအပြင်ကအဲ့တပုံပဲဟုတ်ဖြစ်တာအဲ့တပုံကနေပေါ့နော်ဖြစ်တဲ့အချိန်မှာကိုကကြည့်လိုက်တဲ့ခါမှာအော်တေးကြပြီတေးကြပြီတေးကြပြီဆိုတာတိလိုက်ရတယ်တိလိုက်တဲ့ခါမှာကိုကပထမမသိသေးကိုကဒီဆိုင်လုံးနဲ့လှုပ်ရှုပ်တဲ့အချိန်မှာတငယ်ချင်းတွေကပို့တော့ခွေတယ်ဗါးတွေခွေနေအော်ဘာမှဖြစ်တော့ဘူးထင်တာပဲဟုတ်မလဲပြေဟိုနိုင်ခင်ကိုချစ်ပြီးတော့ share ထားတဲ့သူတွေကခွေထားတာတွေကကိုကိုတိုင်းပေါ့နော်ခွေနေရတယ်အိမ်ကအမဆိုလေလန်လန်ပို့တာနေ့ကိုပြောပြန်မိမပြောနေ့ကိုပြောတဲ့ဟာတွေကစပြီးတော့ပေါ့နော်ပြောတဲ့ဟာမှာငါတို့တော့ထိုင်ရည်နေရတယ်ဆိုပြီးတော့အဲ့လိုပြောတာပေါ့အဲ့မှာသူတို့ရေးထားတဲ့ caption တွေကလည်းလေထိုင်ရည်နေရတယ်ဘာလို့နန်းခင်စီရလို့ပဲဘဝကနန်းခင်စီရလို့ပဲတဲ့ဆန်သားနဲ့ဘဝထက်တူမကြနေဘူးတဲ့ပြီးကကြပါလဲဆိုတော့ရေးထားတယ်အုတ်ချုပ်ရည်မူယုံကတနေရတဲ့ရက်ွက်ယုံကတနေရအဲ့လိုမျိုးတွေအများကြီးပေါ့နော်ပြီးကြရင်နောက်ကအွန်လိုင်း shopping မှာမာပြီးတဲ့မာပြီးတော့ရောက်လာတဲ့ဟာမှာဟိုမာတဲ့ဟာတသက်ရောက်လာတဲ့ဟာတသက်အဲ့လိုမျိုးတွေအများကြီးရှင်းထားတာပေါ့နော်အဲ့လိုချစ်တဲ့ဟာလေးပေါ့နော်အဓိကတော့ဘဝကပေါ့နန်းခင်စရာလေးပဲဆန္ဒနဲ့ပေါ့နော်ဘဝထတ်တူမကြွားရအများကြီးပဲပေါ့နော်အဲ့ဒါရမ်းပေါက်တယ်အဲ့ဒါရမ်းပေါက်တယ်နန်းခင်အမကိုယ်တိုင်အဲ့သူအဲ့ဒါကိုပို့ပေးတာအာမော်ကင်းမင်းသမီးရတယ်မှာပေါ့နော်မဝေဖန်တာမဟုတ်ပါဘူးပေါ့နော်သိစီချင်တဲ့သူတွေအတွက်ချစ်ရတဲ့သူအဓိကကနန်းခင်ဝှက်လိုက်တဲ့အခါမှာပေါ့နော်မို့ဘူးတဲ့ဟိုဒီလိုမျိုးလေးတွေပေါ့နော်ဝနီးယူတာသူတင်ပြပေးတာပေါ့နော်အဲ့ဒါသူလဲလဲနန်းချစ်ဖို့ကောင်းပါတယ်လို့ချစ်ပါတယ်လို့နန်းခင်အဲ့လိုဝေဖန်ပေးတာဦးလဲပေါ့အဲ့မှာလဲနော်ကို့တဲ့အဲ့ခွက်အုံခွက်ကဲကိုထည့်ရတာလေသူကအချောက်စကားနဲ့ပြောတာပေါ့နော်နော်ကို့အဲ့လိုထည့်ရတယ်မထည့်တဲ့ကြောင်မော်ကင်းသမီးရပေါ့နော်အမှဂေါ်ကွမ်းသွားတယ်ဆိုရဲဟာတော်တော်ရှိရဟုတ်ပါတယ်တကယ်လဲပေါ့နော်အဓိကတော့အမှန်တော့ကို့ဟာနည်းနည်းထွားပြီးတော့အုံကကပ်ကသင်းနေတဲ့ခါမှာအပေါ်မီးလိုက်တင်နေခါမှာပေါ့နော်တခြားစီဖြစ်နေတဲ့ပုံစံမျိုးပေါ့အပြင်မှာအလောက်တော့မဟုတ်ဘူးပေါ့နော်အဲ့တော့အပြင်ကကစတမာညီမတွေအမတွေကိုလည်းနိုးပလာချုပ်ပြီးသွားပြီဆိုရင်ကို့မှာရှိရနော်ကိုစီကိုခက်ခွက်ထဲကိုထော်ခဲ့ပါဝေဖန်တာမဟုတ်ပါဘူးကြည့်ပါဦးမော်ကင်းသမီးကခေါက်ကွမ်းနေတာပါရှင်သူကလည်းဒီဇိုင်နာဆိုတော့သူကတိတိကျကျကွင်းကွက်ကွက်ကိုသူကရှင်းပြတာအဲ့လိုမထည့်ဘူးဆိုရင်အုံနဲ့နော်ကိုကတသက်တခြားစီအဲ့လိုဖြစ်တတ်တယ်ပေါ့နော်အမှန်လည်းအဲ့လိုပါပဲနိုင်ငံတို့ဟိုငငယ်တော့ဆိုလေဟိုအဲ့လိုဘရာဆိုမို့တက်ဘူးဘရာဆိုမို့တက်ဘူးလို့အဲ့လိုနေမှာဆိုလေဘောလီကတသက်အဲဂျင်းကတသက်အဲ့လိုမျိုးတွေဖြစ်တာပေါ့နော်အဲ့လိုမျိုးဖြစ်တဲ့ခါမှာအဲ့လိုတင်ရတယ်အဲ့ဒီဘရာဝန်ကြီးကိုတင်ရတယ်အော်ဘရာကလည်းပဲနိုင်ငံတို့အနေနဲ့ဝန်ကြီးမှန်မှာမမှန်ပေါ့နော်နိုင်ငံတို့အမျိုးသမီးအတွက်တွဲတက်တယ်ဥမာဂျင်ဆော့တဲ့အမျိုးသမီးဆိုပို့ပြီးတော့ဘရာနဲ့ပတ်သက်ပြီးတော့တော်တော်ကယူဆိုင်ရတယ်ဟိုကယူမဆိုင်ပဲနဲ့အဲ့လိုပေါ့နော်ဘရာကိုဟိုပုံမှန်နဲ့ဘရာဘုမှာပဲပုံစံခွက်ကြတာပေါ့နော်အဲ့လိုလေးရှိတယ်ဂိုးတောင်တခြားပစ္စည်းတခြားတဲ့အမှရေးပြန်မန်ယူနဲ့တဲ့အမှတဲ့အာဆင်နယ်လိုပဲတဲ့ပကုံးကကျူတင်တင်ကြီးဝတ်တော်တွေနေရာတွေလွဲသွားတာအဲ့လိုအများကြီးရေးတာလေအဲ့လိုနန်းကြီးစရာတော့အောင်းနဲ့နှုတ်အုံလွဲသေးတာပဲတဲ့ငါလွဲတာမစမ်းပါဘူးလေအဲ့လိုမျိုးတွေအများကြီးရည်နေရတယ်ပေါ့နော်အခုချိန်ကြီးရည်နေရတော့မယ်အဲ့လိုအနောက်တဲ့ဟာတဲ့အနောက်ကညီလေးဘော်ဒီပြန်ပြေးလိုက်ပါကွာမင်းကလည်းအများကြီးပဲအဲ့လိုပေါ့နော်
ဒီကတော့အဟာတာအနေနဲ့အတင်လိုက်တာဗောနဟာတာအနေနဲ့ပြိသက်ရင်ထဲကိုရောက်သွားတာဗောအဓိကတော့အဓိကတော့ကိုအမှန်တော့အပြစ်မှာကွတ်တီပဲအာမာကြည့်နိုင်ပုံပြအောင်မယ်နိပုံပြအောင်မယ်အဲ့အဲ့အထဲမှာရိုက်ထားပုံနဲ့ကွတ်တီပဲဘာမှမဖြစ်နေဘဝတခုကဒါတော့ဖြစ်နေမှာပဲလေဒီကတော့ဘရာဝတ်တဲ့အချိန်မှာရင်သားတော့ပေါ်ရဲဟာတော့ဖြစ်နေမှာပဲဗောအိုနေရောင်ထဲမှာထိုးတဲ့အချိန်မှာတော်တော်လေးကိုကြည့်ရဆိုးသွားတဲ့ပုံလေးဗောနော်အဲ့ဒါလေးဗောဒါအထဲရပုံလေးဗောနော်အဲ့လိုလေးအဓိကတော့နိုင်ငံကြီးအဲ့လိုမျိုးညီမမမြင်ဘူးပါနိုင်ငံကအဲ့လိုမဟုတ်ဘူးဘုပီဆိုလည်းလုံလုံချုံချုံဝတ်တာများတဲ့ကမှာဒါပြိသက်တွေအတွက်ကအရန်ထူဆန်းနေတဲ့ပုံစံလေးဖြစ်သွားတာဗောနော်အဲ့လိုလေးချစ်ပါတယ်ဘာလို့ဆိုနေခဲ့လို့ပေါ့နော်ဟိုချစ်တဲ့စိတ်နဲ့ပေါ့နော်ဟာတလေးဖောက်ပြီးတော့ဟိုလူတွေလည်းမပြင်းရတော့ဘူးပေါ့နော်အဲ့လိုမျိုးကြီးယူရမှာအဲတငယ်ချင်းတွေကဟိုတနေ့ကမဟုတ်လားအမတွေတော်တော်ပေါက်နေတယ်ဟိုအင်ကြီးကအေးဟုတ်တယ်လို့ငါတော့မသိဘူးလို့ရက်ထားခရက်ထားပြီးဆိုလုံလုံချုံချုံဝတ်နေရနေပေါ့အဲ့နေ့ကလည်းအဲ့နေ့ကအကိုမေးတယ်အကိုဘာဝတ်မလဲအဆင်ပြေရဝတ်လားဆိုတော့အင်ကြီးသုံးထည့်ထဲသွားတယ်အင်ကြီးသုံးထည့်ထဲတော့အမဒီဇိုင်နာကလည်းအဲသူကျင်းပြလိုက်တဲ့ဟာအဲ့ readymade အင်ကြီးလေးပါ readymade အင်ကြီးရဒီဇိုင်နာကလည်းကျင်းပြလိုက်တဲ့အခါမှာနည်းနည်းနေရာလွဲသွားလေးပေါ့အမှန်တော့ဟိုဟိုဒီဇိုင်နာပြောတယ်လို့ပေါ့အဲ့လိုထည့်ရတဲ့ဟာလေးပေါ့အဲ့တော့အဲ့လိုဘူးရဲတယ်ဘာလို့ဆိုအပြင်မှာဘာမှမရှိတာအပြင်မှာဘာမှမမြင်ရဘူးဒါတော့အဲ့ဒီပွဲလာတဲ့အမတို့မီဒီယာတွေပို့တိတာပေါ့နော်မီဒီယာတွေပို့တိအထဲမှာအထဲမှာရိုက်တဲ့ပုံတွေဆိုပေါ့နော်ဒီရင်ခွန်းနဲ့အဲ့ဒီအင်ဂျီကလည်းရင်အသားပေးအင်ဂျီရင်လေးအသားလေးနည်းနည်းဖော်ရမယ်အင်ဂျီဖြစ်တဲ့အတွက်ကြောင့်မလို့ဘူးရဲတယ်ပြန်ပါလဲအဲ့လိုအဲ့ဒီခါကျရင်ဝင်နေတိတောင်အောက်ကိုဆွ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 ဲချရမယ်ဟိုဘာလို့ဖြစ်နေလဲဆိုတော့တိတိချာချာပေါ့နော်အဲ့လိုလေး